ထိုင်းနိုင်ငံရောက်ကရင်ဒုက္ခသည်တွေနေရပြန်လဲနေထိုင်လာပါကသူတို့ရဲ့အနာဂတ်လုံခြုံဖို့ကရင်ဘာသာရေးခေါင်းဆောင်တွေကပထမအကြိမ်တွေ့ဆုံဆွေးနွေးပွဲကိုပြီးခဲ့တဲ့ဧပြီလ28ရက်နေ့ကဖန်အံမြို့မှာပြုလုပ်ခဲ့ပါတယ်အခုလိုတွေ့ဆုံပွဲမှာကရင်ဒုက္ခသည်တွေမိမိတို့မူရင်းနေရပြန်လဲအခြေချနေထိုင်နိုင်ဖို့အနာဂတ်ဘဝလုံခြုံဖို့အတွက်ဘာသာရေးခေါင်းဆောင်တွေဆွေးနွေးဆုံးဖြတ်ခဲ့တဲ့သဘောတူညီချက်၃ချက်ကတော့ဘာသာရေးခေါင်းဆောင်တွေအခြေအနေအရရက်စောင့်ကြည့်လေ့လာဖို့ဒုက္ခသည်ပြဿနာတွေပေါ်ပေါက်လာရင်အရေးပေါ်ကူညီတော်ဖို့နဲ့ရေရှည်အတွက်ဘာသာရေးခေါင်းဆောင်တွေကတိုင်ပင်ဆွေးနွေးပြီးအကျိုးဆောင်ပြည့်ပြည့်အောင်ဥဆောင်တော်ဖို့ဆွေးနွေးဆုံးဖြတ်ခဲ့တာလည်းဖြစ်ပါတယ်။နေစမှာရှိနေတဲ့ကရင်ဒုက္ခသည်တွေကို2012ခုနှစ်နောက်ပိုင်း UNHCR ရဲ့စာနယ်ရိက်ကထောက်ပံ့မှုလျှော့ချလာတဲ့အတွက်ဒုက္ခသည်စခန်းတွေမှာအခက်အခဲရှိလာတဲ့အတွက်ပြန်လည်ဝင်ရောက်အခြေချနေထိုင်ဖို့ကြိုတင်စီမံမှုအနေနဲ့ဆောင်ရွက်ရတာဖြစ်တယ်လို့ KRC ဥက္ကဋ္ဌကပြောပါတယ်။သူကပြန်ရဲလူတွေကသူကသူပြန်ရဲမှရတယ်ตัวเนี่ยดูได้เป็นอนมาไม่ได้แล้วเราจะรู้ล้างทีนี้เนี่ยเปลี่ยนตัวรู้สิเราเช็คแค่เราจะรู้การสิเป็นได้มั้ยสิถ้าน่ะยึกอะไรตรงนั้นฟังโหแล้วเราจะตรวจสอบแค่แล้วเราดินนี่เราจะชี้วิธีนะคือทุกข์และอนัตตาเราจะรู้ก้าวกับไกลก้าวกับไปแล้วจําไปแล้วเราก็ปูยไปแล้วเราจะรู้สึกในအခုဆွေးနွေးပွဲဟာပရမအကြိမ်ပြုလုပ်ခဲ့တာဖြစ်ပြီးအားရကျင်နေစရာကောင်းတယ်လို့လည်း KNU တာသနာရေးဝန်ကြီးကအခုလိုပြောပါတယ်ဟုတ်ကဲ့ကျွန်တော်ဒုက္ခတွေကကိုရေသာထနေပြရောက်တဲ့ခါကြိုက်လို့ရှိရဲ့သူတို့အတွက်ဘဝအာမခံချက်အတိအဝရရှိဖို့ဟုတ်တယ်မလားအဘဝအာမခံချက်ဆိုတာဥမာသူတို့စောင်းနေရေတို့ကျမ်းမာရေတို့ပညာရေတို့ကိစ္စအလုံးပေါ့ဒါကြောင့်ဒီပြဿနာလေးတွေထက်သွင်းတော့ဆွေးနွေးတာပါပါဖြစ်ပြည်ရင်းစပွဲတွေကြောင့်1985ခုနှစ်မတ်လကစပြီးနေရက်စွန့်ခွာထပ်ပြေးလာကြတဲ့ဒုက္ခသည်93412ခုကိုဒုက္ခသည်စခန်း9ခုကနေလက်ခံပြီးစာဝတ်နေရေးပညာရေးနဲ့ကျန်းမာရေးစတာတွေဆောင်ရွက်ပေးခဲ့ရပါတယ်အခုအခါမှာကရင်ပြည်နယ်အတွင်းပြန်လည်နေထိုင်ရေးအတွက်ဘူလနေထိုင်ခဲ့တဲ့ကျေးရွာတွေနဲ့လောက်ကင်စားတောင်းတဲ့ဧရိယာတွေမှာမြေမြုံပိုင်းအန္တရာယ်ရှိလာကြောင်းမပြန်ကျင်တဲ့သူတွေလည်းရှိနေပါတယ်ဒါအပြင်မြေနေရာတစ်လိုအပ်ချက်တွေနဲ့နောက်ဆက်တွဲအခက်အခဲတွေလူမျိုးစုတွေရောထွေးနေတဲ့ကိစ္စတွေအပြင်အလုပ်လုပ်ဖို့အရေးအသွေးတက်ကြွမှုမရှိတဲ့အတွက်စာနယ်ရိက်ကအခြားပံ့ပိုးမှုတွေလိုအပ်နေတာကြောင့်မိမိတို့ထံနေပြန်လည်ဝင်ရောက်အခြေချနေထိုင်ဖို့အခက်အခဲတွေလည်းရှိနေတာဖြစ်ပါတယ်။အခုပြုလုပ်တဲ့ဆွေးနွေးပွဲကိုကရင်ဘာသာရေးခေါင်းဆောင်တွေ KNU KRC ဒုက္ခသည်စခန်းတာဝန်ခံတွေကရင်ပြည်နယ် ARD တိုင်းနဲ့ရန်ကုန်တိုင်းဒေသကြီးတွေကဖိတ်ကြားထားတဲ့ခေါင်းဆောင်တွေတက်ရောက်အကြံပြုဆွေးနွေးခဲ့ကြပါတယ်။ကျွန်တော်ကျော်စရာဝင်းပါခင်ဗျာ။